အချိန်ခီးသွားကအနာဂတ်ကိုရောက်လာခဲ့ပြီးဗမာပြည်ကတိုက်ပွဲမှာအသက်ခံခဲ့ရတာကိုတည်သွားခဲ့တဲ့ဒုတိယကမ္ဘာစစ်အတွင်းကလေတပ်သူရဲ့ဇလန်လေးရဲ့ဆမှာတော့အမေရိကန်အင်နဲ့သူ့ရဲ့လင်ပါသားအီလစ်ကိုတင်ပြီးအိုဟိုင်းယားပြည်နယ်ကတော်ရီတဲကိုဖျက်တမ်းကသူ့ယောက်ျားရဲ့အမအိမ်ကိုကားမောင်းသွားနေခဲ့ပါတယ်။အီလစ်ကမေရီရဲ့ဖုန်းနဲ့ဂိမ်းကစားနေတော့မေရီကစကားစာပြောခဲ့ပါတယ်။မေရီကအိမ်သားကဒရိုက်ဆန်ယိုအကြောင်းပြောခဲ့ပေမဲ့အီလစ်ကမကြသေးခင်ကကွယ်လွန်သွားတဲ့သူ့အဖေမပါဘဲနဲ့သူ့ဘာသာမသွားချင်ဘူးလို့ပြောခဲ့ပါတယ်။မေရီက GPS ပြက်နေတော့လမ်းကွေ့ဖို့မေ့သွားခဲ့ပြီးအီလက်ကိုမြေပုံတောင်းခဲ့ပါတယ်။အီလက်ကပစံအိမ်ထဲရှာကြည့်လိုက်တော့သူ့နဲ့မိနဲ့စားတဆောင်ကိုတွေ့သွားခဲ့ပါတယ်။ဒီနောက်မှာတော့မေရီကအီလက်စီကနေဘာမှမပြောဘဲစားကိုအတင်းလူယူလိုက်ပြီးတော့ကားကိုပြန်ကွေ့ခဲ့ပါတယ်။မေရီကအိုဟိုင်းယားလမ်းပေါ်မှာမောင်းနေတော့ရုတ်တရက်ကားမှန်ကတစားစီကွဲသွားခဲ့ပါတယ်။ဒီနောက်မှာတော့မေရီတို့ကရက်နေတော့ဒုတိယကမ္ဘာစစ်တုန်းကလေရင်တစ်စင်းကကားပေါ်ကနေဖြတ်တန်းသွားခဲ့ပြီးအနာဂတ်မြစ်ထဲကိုထိုးကျသွားခဲ့ပါတယ်။အီလက်ကကားထဲကနေထွက်ပြီးတော့လေရင်ကိုသွားကြည့်ကမေရီကတော့911ကိုဖုန်းခေါ်ခဲ့ပါတယ်။အီလက်ကလေရင်ထဲမှာလူရှိနေတာကိုမြင်သွားခဲ့တော့မေရီကမြစ်ထဲကိုဆင်းပြီးလေရင်ဖုန်းကိုမဖွင့်ခဲ့ပါတယ်။မေရီတယောက်ဖွင့်လို့ရသွားပြီးတော့လေရင်ကမီးဆွဲလာတော့သီယိုဒေါတက်ကအပြင်ထွက်လာခဲ့ပေမဲ့တိုင်ခွက်ပေါ်ကဓာတ်ပုံတစ်ပုံကိုမရမကကိုအရယူခဲ့ပါတယ်။အသက်အန္တရာယ်ဘေးကနေလွတ်မြောက်လာတော့အီလက်ကမေရီကိုပွေ့ဖက်လိုက်ပြီးတက်ကမေရီကိုကျေးဇူးတင်ကြောင်းပြောကာလေတက်ကတက်သားဖြစ်တဲ့အကြောင်းလေးပြောပြခဲ့ပါတယ်။သီယိုဒေါကမေရီတို့ကိုဗီတရှာတွေလားဒက်စ်တွေလားလို့မေးခဲ့ပြီးဗမာပြည်မှာဘာလုပ်နေကြတာလဲလို့လည်းမေးခဲ့ပါတယ်။ဒီနောက်မှာတော့အီလက်ကသူ့ကိုသူတို့ကအိုဟိုင်းယားပြည်နယ်မှာရောက်နေတာဖြစ်တဲ့အကြောင်းပြောခဲ့ပြီးတက်ကတော့သူကခုနက၄ :00 ကမှတောင်ကုန်းတစ်ခုနားမှာတိုက်ပွဲဆင်နွှဲနေတာလို့ပြောခဲ့ပါတယ်။တက်ကနားကရေစင်တစ်ခုကိုမြင်သွားခဲ့ပြီးတော့ပဝင်းကျင်ကိုလေးလာကြည့်ခဲ့တော့ကောင်းကင်ပေါ်မှာမုန်တိုင်းကဖြစ်ပေါ်စပြုတ်နေခဲ့ပါတယ်။မေရီတို့ကတက်ကိုဘရက်ဖို့ကဆေးရုံတရုံကိုသွားဖို့တော့ပါကာကမေရီနဲ့အီလက်တို့ရဲ့ဖြစ်သမျှကိုနားထောင်ခဲ့ပါတယ်။မေရီကတက်ကဗမာပြည်ရန်ကုန်မြို့အနားမှာပြစ်ချခံခဲ့ရတဲ့အကြောင်းပြောခဲ့ပြီးအီလက်ကတော့တက်ကဒုတိယကမ္ဘာစစ်ကစစ်မှုရန်ဟောင်းလာလို့သိကျင်နေခဲ့ပါတယ်။အေဂျင့်တယောက်ကတော့တက်ကဥနောက်ထီထားတာကြောင့်အမြင်မှားနေတာဖြစ်တဲ့အကြောင်းရှင်းပြခဲ့ပါတယ်။ဒီနောက်မှာတော့အီလက်ကမယ်ရီစီသွားခဲ့ပြီးမုံဝဲစားဖို့အတွက်ပတ်စံတောင်းခဲ့ပါတယ်။အီလက်ကတက်ရဲ့ခန်းထဲကိုဝင်သွားခဲ့ပြီးစူးစမ်းကျင်တဲ့စိတ်နဲ့တက်ရဲ့လက်ပင်ဆွဲပြားလေးကိုကမ်းကြည့်နေခဲ့ပါတယ်။ကြောက်ရွံ့နေတဲ့တက်ကသူ့ဘယ်ရောက်နေလဲဆိုတာကိုမေးခဲ့ပြီးအီလက်ကတက်ကိုလူစိုးထင်နေခဲ့ပါတယ်။တက်ကအီလက်ကိုသူကရိုးသားတဲ့စစ်သားတယောက်ဖြစ်တဲ့အကြောင်းပြောပြခဲ့ပြီးစိတ်ရှုပ်ရှုပ်နဲ့1942ခုနှစ်ကခရစ်စမတ်ပွဲတော်မရောက်ခင်ကာလလို့ထင်နေခဲ့ပါတယ်။ဒါပေမဲ့အီလက်ကသူ့ကိုစက်တင်ဘာလဖြစ်တဲ့အကြောင်းပြောလိုက်တော့တက်ကအီလက်ကိုကူညီတောင်းခဲ့ပြီးအိတ်ကတ်ထဲကချောကလက်တစ်ချောင်းပေးခဲ့ပါတယ်။အဲနောက်မှာတော့အီလက်က WIS ဒစိမ့်နဲ့ချောကလက်ကိုတခါမှမမြင်ဘူးခဲ့ပဲနဲ့လူစိမ့်တွေစီကမုံကိုမစားရဘူးလို့လူကြီးတွေကမာထားတဲ့အကြောင်းလည်းပြောခဲ့ပါတယ်။ရဲတယောက်ကအီလက်ခန်းထဲကိုရောက်နေတာကိုတည်သွားခဲ့ပြီးအီလက်ပိတ်ထားတဲ့တံခါးကိုတဒုံဒုံထုခဲ့ပါတယ်။တက်ကအီလက်ကိုသူ့တငယ်ချင်းဆိုင်မွန်ကိုခေါ်ပေးဖို့ကူညီတောင်းခဲ့ပါတယ်။အဲနောက်မှာတော့အီလက်လည်းကူညီမယ်လို့ဂရီလည်းပေးခဲ့ပြီးရောရဲတွေကခန်းထဲကိုဝင်လာခဲ့ပါတယ်။ရဲကတက်ကိုအဲ့ရပေါ်မှာမောက်ထားခဲ့ပြီးသူနာပြူတယောက်ကတက်ကိုမေးစေးထိုးခဲ့ပါတယ်။အိမ်ကိုပြန်တဲ့လမ်းမှာတော့အီလက်ကမယ်ရီကိုတက်အကူကြီးတောင်းခဲ့တဲ့အကြောင်းကိုပြောပြခဲ့ပါတယ်။မယ်ရီကတက်ကိုလူထူးဆန်းမှန်းသိပေမဲ့အီလက်ကတက်ကအမှန်တိုင်းပြောနေတယ်လို့ထင်နေခဲ့ပါတယ်။မယ်ရီကတော့ WIS ဒစိမ့်ချောကလက်ကလွန်ခဲ့တဲ့အနှစ်30ကတည်းကဆက်မထုတ်တော့တဲ့အကြောင်းပြောပြခဲ့ပြီးကားကိုခဏရက်ကဆိုင်မွန်ရှိမရှိစုံစမ်းဖို့အတွက်ဘရက်ဖို့ကိုပြန်လည်ခဲ့ကြပါတယ်။ဒီချိန်မှာပဲဆိုရရာရှိတွေနဲ့စစ်တပ်ရာရှိတွေပါတဲ့ရင်နန်းတစ်ခုကမြစ်ကိုရောက်လာခဲ့ကြပါတယ်။အဓိကအေဂျင့်ဖြစ်တဲ့ဘီကဖုန်းဆက်ခဲ့ပြီးတက်ကိုဘသူနဲ့မှစကားမပြောခိုင်းဖို့ညွှန်ကြားကတက်ကိုအတိတ်ကိုပြန်ပို့ဖို့အတွက်သူတို့မှ9နာရီအချိန်ရတဲ့ကြောင်ပြောခဲ့ပါတယ်။ဘီကအရာရှိတွေနဲ့စစ်သားတွေကိုတရင်ပေးခဲ့ပြီးလမ်းပိတ်ခိုင်းခဲ့ကပက်ပက်လေ10ကီလိုမီတာအတွင်းမှာရှိတဲ့လူတွေကိုဖယ်ရှားခိုင်းခဲ့ပါတယ်။အဲနောက်မှာတော့ဘီကမုံတိုင်းမျက်စိကိုဆက်နဲ့စစ်ဆေးကသူ့ရဲ့လက်ထောက်နိုင်တာကသူတို့ကဆက်ကိုအသုံးပြုကအချိန်ထောင်နဲ့ချီစစ်ဆေးခဲ့ပြီးတော့အချက်လက်သက်တွေမရှိတော့တဲ့အကြောင်းအတိပေးခဲ့ပါတယ်။ဘီကနိုင်တာကိုတက်ကိုခေါ်သွားဖို့ဈေးလွှတ်ခဲ့ပါတယ်။ဘေးအမိန့်ကိုလက်ခံရရှိထားတဲ့ခေါင်းဆောင်မက်ကမယ်ရီနက်အီလက်တိုကဘရက်ဖို့ကယက်စကန်ကိုရောက်လာပြီးဆိုင်မွန်အကြောင်းကိုမေးတော့မရှိတဲ့အကြောင်းပြောခဲ့ပါတယ်။အီလက်ကစူးစိတ်တွေထားတဲ့ဗီဒီယိုတစ်ခုတည်းကဓာတ်ပုံတစ်ခုကိုတတိထားမိခဲ့ပြီးဗီဒီယိုတည်းကဂျော်နီဘန်ဘေးဘော့ဆိုတဲ့လက်မှတ်ပါတဲ့ဘောလုံးတစ်ခုကိုထုတ်ကြည့်ခဲ့ပါတယ်။မက်ကသူ့စီကနေဘေးဘော့ဘောလုံးတောင်းတော့ပေးခဲ့ပြီးဓာတ်ပုံကိုမသိအောင်ခိုးယူခဲ့ပါတယ်။မယ်ရီကအီလက်ကိုပြန်ဖို့ခေါ်တော့အီလက်ကသူ့ခိုးခဲ့တဲ့တစ်ပါနေတဲ့1938ခုနှစ်ကဓာတ်ပုံကိုပြခဲ့ပေမဲ့မယ်ရီကတော့တစ်မဖြစ်နိုင်တဲ့အကြောင်းပြောပြခဲ့ပါတယ်။တက်ကနိုးလာခဲ့ပြီးတော့ brain box ကနေကြည့်လိုက်တော့ဆေးရုံပြင်ဘက်ကနေစစ်သားတွေလာနေတာကိုတွေ့ခဲ့ပါတယ်။သူနာပြုတ်ကတက်ကိုဆေးတိုက်ဖို့ရောက်လာတော့တက်ကသူနာပြုတ်ကိုချုပ်ပြီးတော့မေးစေးထိုးကသူနာပြုတ်ဝတ်စုံကိုဝဲလိုက်ပြီးဆေးရုံတဲကသူ့ဝတ်စားတွေကိုရှာဝတ်ကခိုးထွက်လာခဲ့ပါတယ်။နိုင်နာကအဲ့ရပေါ်မှာမေးလဲနေတဲ့သူနာပြုတ်ကိုတွေ့သွားတော့မှပဲတက်တွေ21ရာစုကနီးပညာတွေကအသက်ဆန်းဖြစ်နေခဲ့ပါတယ်။ဒီနောက်မှာတော့တက်ကတတိမထားမိပဲကားမှန်ကိုခွဲကဝင်ထိုင်လိုက်တော့အချက်ပေးတန်ကမြည်လာခဲ့ပါတယ်။နိုင်နာတယောက်တတိထားမိသွားခဲ့ပြီးသူ့လူတွေနဲ့ကားပါကင်ကိုပြေးသွားခဲ့ပါတယ်။သူတို့လမ်းပေါ်ရောက်ချင်းမှာပဲတက်ကဆိုင်ကလေးစည်းကိုခိုးကထွက်ပြေးသွားခဲ့ပါတယ်။အစိုးရရဲ့လူတွေကမြစ်ထဲကလေရင်ပြန်ကိုဆွဲတင်ပြီးရေထဲကလေရင်ပြန်ရဲ့အစိတ်ပိုင်းတွေကိုရှာဖွေနေခဲ့ပါတယ်။မ
ကြီးကတုံနေခဲ့ပြီးမိဘဆိုတဲ့နှိပညာရှင်တယောက်ကဘေကိုရှာတွေ့တဲ့မူမှန်မှုတစ်ခုကိုသတင်းပေးခဲ့ပါတယ်။မိဘကမုံတိုင်းမျက်စိကအချင်းခီးသွားဖို့အတွက်တကားပေါက်တစ်ခုဖြစ်ပြီးအကုန်လုံးဖြတ်တန်းလို့ရတယ်လို့ထင်တဲ့အကြောင်းဘေကိုအတိပေးခဲ့ပါတယ်။ဒါမဲ့လည်းဘေကမိဘကိုလေယာဉ်ကိုသာပြန်ပြင်ခိုင်းခဲ့ပါတယ်။အမေရိကတက်စီတဲဘူစီစိန်မှာရက်နေတော့အီလက်ကတပ်ပုံတွေကသူကတက်ရဲ
တဲ့စာရွက်ကိုဖတ်နေတော့မယ်ရီတယောက်ကတော့ဟစ်တစ်နေတဲ့အင်ဂျင်ကိုဆက်နေခဲ့ပါတယ်။ဖက်ပြီးသွားတော့အီလက်ကကားတွေကနေထွက်ပြီးမယ်ရီကိုသူတိတ်ရမဲ့အကြောင်းအသက်ကသူ့တော်နေထိုင်တဲ့ဘာလင်နားမှာရှိတဲ့အကြောင်းကိုမကြည်မနက်ပဲပြောနေခဲ့ပါတယ်။အီလက်ကမယ်ရီကသူနဲ့အတူတူဆန်ဒီယာဂိုကိုသွားမယ်လို့ထင်နေခဲ့ပေမဲ့မယ်ရီကသူ့ကိုထားခဲ့ပြီးတော့တယောက်တည်းသွားမှာဖြစ်တဲ့အကြောင်းတည်သွားခဲ့ပါတယ်။ဒီနောက်မှာတော့မယ်ရီကသူ့ယောက်ျားကိုအမြဲတမ်းအကောင်းဆုံးဖြစ်အောင်လုပ်မယ်လို့ကတိပေးထားတဲ့အကြောင်းပြောခဲ့ပါတယ်။အီလက်ကသူကပြဿနာရှာတဲ့အတွက်ထားခဲ့တာလားလို့မေးခဲ့တော့အမေရိကမဟုတ်တဲ့အကြောင်းနဲ့အခြေအနေရခဏတာခွဲခွာရတာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။အမေရိကအီလက်ကိုအကုန်လုံးဆင်ပြေသွားမှာဖြစ်ပြီးသူ့တို့ကသူ့ကိုတေချာဂယူးစိုက်လိုက်မယ်လို့အာမခံခဲ့ပါတယ်။မယ်ရီစီဇန်ကထွက်လာတော့တက်ကသူတို့ကိုမိလာခဲ့ပေမဲ့ဆိုင်ကယ်မရက်တက်တဲ့အတွက်လဲကျသွားခဲ့ပါတယ်။အီလက်ကတော့ဒါကကံကြမ္မာပဲလို့ယုံကြည်ခဲ့ပြီးတပ်ပုံကိုပြကတက်ကိုမေးခဲ့ပါတယ်။တက်ကလည်းသူ့ပုံဖြစ်တဲ့အကြောင်းနဲ့ပုံထဲကသူ့တငယ်ချင်းဆိုင်မွန်ကိုပါပြခဲ့တော့အီလက်ကမယ်ရီကိုပြောပြပြီးတက်ကသူတို့အကူအညီလိုအပ်နေတဲ့အကြောင်းလည်းပြောခဲ့ပါတယ်။မယ်ရီတယောက်ခြေထုံချတော့ဖြစ်နေခဲ့ပြီးတစ်ကိုဘယ်သွားမှာလဲလို့မေးခဲ့ပါတယ်။တစ်ကသူမိမပေါ်လီရှိရာအိမ်ကိုသွားမှာဖြစ်တဲ့အကြောင်းကိုပြောခဲ့ပါတယ်။အဲဒီနောက်ရဲကားတန်တွေကြားလာရတော့မယ်ရီကတစ်ကိုသူတို့နဲ့အတူတူကားပေါ်တက်လိုက်ခဲ့ဖို့ပြောခဲ့ပါတယ်။မယ်ရီတယောက်ကတော့တစ်တယောက်လမ်းညွန်တဲ့အတိုင်းတစ်ရဲ့အိမ်ကိုမောင်းခဲ့ပါတယ်။အဲဒီကိုရောက်တော့တစ်ကအိမ်ထဲကိုဝင်သွားခဲ့ပြီးပေါ်လီကိုအော်ခေါ်နေတော့မှအမျိုးသမီးတယောက်ရောက်လာပြီးတော့အကူအညီပေးရမလားလို့မေးခဲ့ပါတယ်။အီလက်နဲ့မယ်ရီတို့အိမ်ထဲကိုဝင်လာတော့သူနာပြုဖြစ်တဲ့အမျိုးသမီးကဘာရီဖြစ်နေတာလဲလို့မေးခဲ့ပါတယ်။ဒီနောက်မှာတော့အီလက်ကတက်ကပေါ်လီရဲ့မျိုးသားဖြစ်တဲ့အကြောင်းကိုပြောလိုက်တော့သူနာပြုကတက်ကိုပေါ်လီကိုနှုတ်ဆက်ချင်လားလို့မေးခဲ့ပါတယ်။သူနာပြုကတော့ပေါ်လီကကြပြာတင်တန်းတက်နေတာဖြစ်ပြီးမိနစ်ပိုင်းတွင်ပြန်လာမယ့်အကြောင်းပြောခဲ့ပါတယ်။တတိယနဲ့ပုံမှန်ချိန်ထားတဲ့ပေါ်လီနဲ့သူ့ရဲ့မင်္ဂလာဆောင်ဓာတ်ပုံတွေနဲ့ပေါ်လီနောက်ယောက်ျားနဲ့ကလေးတွေရဲ့ပုံတွေကိုပါကြည့်နေခဲ့ပါတယ်။တက်ကပေါ်လီကိုပြင်ထွက်စောင့်နေတော့အမေရိကတက်ရဲ့နာရီသတင်းကိုလိုင်းပေါ်မှာရှာနေခဲ့ပါတယ်။ရှာတွေ့တဲ့သတင်းအရဆိုရင်တက်ကပမာပြည်မှာဖမ်းဆီးမှုကိုရှောင်တင်းရင်းနဲ့အပြစ်ခံရပြီးတော့တည်ဆုံသွားခဲ့ပါတယ်။အီလက်ကပြန်ပြီးဆွဲခံရတယ်လို့ TV သတင်းမှာပါလာခဲ့ပါတယ်။သူနာပြုကသတင်းကိုတွေ့သွားပြီးတော့ရဲကိုလမ်းအကြောင်းကြားခဲ့ပါတယ်။ဒီနောက်မှာတော့တက်ကနောက်တကားကနေထွက်တော့စစ်သားတွေနဲ့တက်တဲ့တိုးခဲ့ပါတယ်။တက်လဲတကားကိုပြန်ပိတ်နေတော့မှပဲဘေးကလော့စပီကာနဲ့တက်ကိုထွက်လာခိုင်းခဲ့ပါတယ်။ဒီနောက်မှာတော့တက်လဲလက်မြောက်ကထွက်လာခဲ့ရပြီးဘေးနဲ့နိုင်နာတို့ကတက်နာကိုတွားကတူလာခဲ့တဲ့နေရာကိုပြန်ပို့ပေးမယ်အကြောင်းပြောခဲ့ပါတယ်။မြေကြီးကတုံနေခဲ့ပြီးတော့နိုင်နာကတက်ရဲ့တီရှိမှုကြောင့်မြေငလျင်တွေဖြစ်ပေါ်လာရတဲ့အကြောင်းကိုပြောခဲ့ပါတယ်။ဘေကတက်ကနာဂတ်ကိုချင်းခီးသွားကရောက်လာတဲ့အကြောင်းနဲ့အမြန်ပြန်ရမယ့်အကြောင်းပြောခဲ့ပါတယ်။အီလက်ကတော့တက်စီကိုအမြန်သွားပြီးတော့ဗမာပြည်မှာတည်ခဲ့တဲ့အကြောင်းကိုပြောပြခဲ့ပေမဲ့တက်ကတော့သူ့ကိုကားတစ်စီးပေါ်တင်ခေါ်သွားခဲ့ပါတယ်။စစ်သားတွေကတနက်နဲ့ချိန်ခဲ့ကြပြီးမယ်ရီကအီလက်ကိုကားပေါ်ကဆင်းမှုအော်ပြောခဲ့ပါတယ်။တက်ကဘေးငါချန်တဲ့ကိုဖြတ်မောင်းသွားတော့စစ်သားတွေကလည်းသူ့နောက်ကိုလိုက်ခဲ့ပြီးတက်ကသူမှတ်မိတဲ့လမ်းတစ်ခုစီကိုသွားခဲ့ပါတယ်။မောင်းပြေးနေတဲ့ကားဘင်းပေါက်သွားတဲ့အတွက်တက်တယောက်ရှေ့ကျတဲ့အိမ်တစ်လုံးစီကိုပြေးသွားခဲ့ပါတယ်။အနာကမြစ်ကိုကြည်ပြီးကြတော့တက်ကအီလက်ကိုသူရှည်တန်းမထွက်ခင်ပေါ်လီနဲ့နောက်ဆုံးကားခဲ့တဲ့အိမ်ဖြစ်ကြောင်းပြောပြီးတော့ခေါ်သွားခဲ့ပါတယ်။ဒီနောက်မှာတော့တက်ကယူသီးတဲ့အတွက်ရှည်တန်းမထွက်ခင်နှုတ်ဆက်ပွဲမလုပ်ခဲ့ရတဲ့အကြောင်းကိုလည်းအီလက်ကိုပြောပြခဲ့ပါတယ်။အီလက်ကလည်းတက်ကိုထွက်ပြေးနေရင်းနဲ့လေငါကဘလို့ပြက်ကြပြီးတော့တည်သွားတာလေလို့မေးခဲ့ပါတယ်။လမ်းလျှောက်နေရင်းနဲ့တက်ကအီလက်ကိုသူကဒီနေရာမှာရှိမနေသင့်မဲ့နဲ့မယ်ရီရှိရာကိုပြန်သွားသင့်တဲ့အကြောင်းကိုပြောပြခဲ့ပါတယ်။အီလက်ကလည်းမယ်ရီကသူ့ကိုသူ့တော်နဲ့ချန်ထားခဲ့မဲ့အကြောင်းပြောပြခဲ့ပြီးသူတို့နှစ်ယောက်ကသွားစရာမရှိဘဲနဲ့ဖြစ်နေခဲ့ကြပါတယ်။အီလက်ကတော့သူတို့ဆက်သွားနေတဲ့နယ်လို့ထင်ခဲ့ပေမဲ့တက်ကတော့ပေါ်လီကဘာလို့သူ့ကိုမိုးဝင်ပြီးတော့နောက်တစ်ယောက်ယူသွားရတာလဲလို့မေးခဲ့ပါတယ်။ကြေကွက်နေတဲ့တက်ကတည်သွားရင်ကောင်းမယ်လို့ပြောခဲ့ပေမဲ့အီလက်ကတော့တည်လို့မရတဲ့အကြောင်းပြောခဲ့ပါတယ်။ဒီနောက်မှာတော့တက်ကဘာလို့အီလက်အတွက်သူကအရေးကြီးနေတာလဲလို့မေးခဲ့တော့အီလက်ကသူ့ဖေရဲ့ဓာတ်ပုံကိုထုတ်ပြပြီးတော့လွန်ခဲ့တဲ့တစ်နှစ်ကအာဖရိကန်စစ်ပွဲအတွင်းမှာတည်ဆုံသွားတဲ့အကြောင်းပြောခဲ့ပါတယ်။တယ်လဲတောင်းပန်ခဲ့ပေမဲ့ကဘာကြီးပေါ်မှာသူ့အတွက်သွားစရာနေရာကမရှိခဲ့ပါဘူး။သူတို့နှစ်ယောက်ကထွက်ပြေးနေကြရင်းနဲ့ခုံတန်းတစ်ခုပေါ်မှာထိုင်နေမြစ်ကိုကြည့်ကာအီလက်ကတက်ကိုပေါ်လီနဲ့ပြန်နေလို့ရတဲ့အကြောင်းကြံပေးခဲ့ပါတယ်။တတိယမယုံခဲ့ပေမဲ့အီလက်ကတက်ကိုရန်သူတွေလက်ကနေကာကွယ်ဖို့ကြီးကအင်ကြီးဝစ်ပြီးတော့ပြန်သွားလို့ရတဲ့အကြောင်းပြောခဲ့ပါတယ်။အီလက်ကတက်တယောက်ချင်းခီးသွားပြီးတော့ဒီကဘာကိုရောက်လာတာကဒုတိယချိန်ခွင့်ရေးပြန်ရတာဖြစ်တယ်လို့ထင်နေခဲ့ပါတယ်။ဘေးနဲ့သူ့လူတွေကမယ်ရီကိုလေရင်ထားတဲ့စက်ယုံစီကိုခေါ်လာခဲ့ပါတယ်။အဲဒီမှာစစ်ပင်ဆရာကပြက်ကျထားတဲ့လေရင်ကိုပြန်လည်ပြုတ်ပြင်နေခဲ့ကြပြီးဘေးကမယ်ရီကိုအီလက်ကိုရှာနေတဲ့တယောက်သေးသောသူဖြစ်တဲ့အကြောင်းပြောခဲ့ပါတယ်။မယ်ရီကဘေကတက်ကိုတည်အောင်ပြန်ပို့မှာလို့ထင်နေခဲ့တဲ့အတွက်ကူညီပေးဖို့ငင်းဆန်ခဲ့ပါတယ်။ဘေကလည်းမယ်ရီကိုဒီကိစ္စကသူသိထားတာတဲ့ပိုအန်နီယယ်များတဲ့အကြောင်းပြောခဲ့ပေမဲ့မယ်ရီကတော့ဘေကိုမယုံခဲ့ပါဘူး။အီလက်နဲ့တက်တို့ကပြန်လာခဲ့ကြပြီး
ပေါ်လီကသူ့ကိုမေးနိုင်သွားပြီဖြစ်တဲ့အတွက်တေကတေချင်ကြောင့်ပြောခဲ့ပါတယ်။အီလီယာတယောက်ကတော့ဘလို့တိတာလဲလို့မေးတော့တေကသူတို့ရဲ့ပထမဆုံးထိတ်အကြောင်းကိုပြောပြခဲ့ပါတယ်။အဲဒီချိန်တုန်းကသူနဲ့ပေါ်လီတို့ကမုံမူးထဲမှာကံကောင်းစီတဲ့အဆောင်လေးရှာတွေ့ခဲ့ပါတယ်။သူတို့နှစ်ယောက်တူနေကိုစောက်တဲ့အခါမှာတော့ပေါ်လီကအဆောင်လေးကိုအုံနိုင်ရန်ကြားထဲမှာမြုပ်ခဲ့ပါတယ်။အင်ကိုရောက
င်းကိုပြန်လည်ပြင်ဆင်နေခဲ့တဲ့အကြောင်းအသိပေးခဲ့ပါတယ်။အေဂျင့်တွေကအမေရိကန်မြေကလင်းနေရာကိုပြခဲ့ပြီးအချိန်စီးကြောင်းထဲမှာပစ္စည်းတွေဖြတ်တန်းသွားပြီးတော့ပြန်မရောက်မလာတာဖြစ်တဲ့အကြောင်းရှင်းပြခဲ့ပါတယ်။အချိန်စီးကြောင်းတွေကကဘာလုံးဆိုင်ရာဘေးအန္တရာယ်တွေကိုဖြစ်ပေါ်စေခဲ့ပြီးဖြတ်လာတဲ့ဟာမှန်သမျှကိုပြန်ပို့နိုင်ရင်ဘာမှမဖြစ်တဲ့အကြောင်းကိုလည်းပြောပြခဲ့ပါတယ်။အမေရိကန်လည်းသဘောပေါက်သွားခဲ့ပြီးဘီတို့ကိုအီလစ်မှာသူ့ဖုန်းရှိတဲ့အကြောင်းပြောပြခဲ့ပါတယ်။လေကတက်ကိုမျိုးရဲကပိတ်ထားတဲ့စစ်တနက်အယောင်ဆိုင်ကိုခေါ်သွားတော့တက်ကတော့ဖြတ်ဖို့ကြိုးစားခဲ့ပါတယ်။ဒါမဲ့လည်းတော့ကတမတိနေတယ်ပဲလှုပ်ထားတာဖြစ်တဲ့အတွက်တက်ကဖြတ်လို့မရခဲ့ပါဘူး။နိုင်နာကတော့အန်နီကိုကားပေါ်တင်ခေါ်ပြီးတော့စစ်သားရင်းနဲ့မျိုးရဲကိုပြန်လာခဲ့ကအမေရိကနိုင်နာကိုအချိန်စီးချောင်းကိုမပိတ်နိုင်ဘဲနဲ့ကြာရှုံးခဲ့တာဘယ်နှကြိမ်ရှိပြီလဲလို့မေးခဲ့ပါတယ်။ဒီကတော့ဒီကိစ္စကိုရေးမကြည့်ဘူးလို့ထင်နေခဲ့ပေမဲ့နိုင်နာအတွက်အချိန်စီးချောင်းကအကြောင်းပြချက်တစ်ခုကြောင့်ပေါ်လာတာဖြစ်ပါတယ်။အချိန်စီးချောင်းကတိတိကျကျ7နာရီပဲပွင့်လာဖြစ်ပြီးတော့အဲ့ဒီချိန်အတွင်းမှာတခုခုဖြစ်လိမ့်မယ်လို့နိုင်နာကယုံကြည်နေခဲ့ပေမဲ့တက်ပါလုံးနေမှန်းလည်းမသိခဲ့ပါဘူး။တင်းနဲ့အီလက်တိုကတော့ရဲကားတန်တွေကိုကြားလိုက်ရတော့အနာကမိထားကွင်းထဲကိုပြေးသွားခဲ့ကြပါတယ်။ဟယ်လီကော်ပတာတစ်စီးကသူတို့ကိုတွေ့သွားခဲ့ပြီးတခြားသူတွေကိုပြောခဲ့ပေမဲ့အမေရိကဘေးကိုတင်းနဲ့အရင်စကားပြောကြည့်ဖို့တောင်းဆိုခဲ့ပါတယ်။ဘေးလည်းသဘောတူခဲ့ပြီးတော့အမေရိကလမ်းလျှောက်သွားခဲ့ပါတယ်။တက်ကခိုးလာတဲ့တနက်ကိုပြန်ပေးမယ်လို့ပြောခဲ့ပေမဲ့အမေရိကသူ့ကိုမတိုက်ခိုက်ဖို့တတိပေးကအချိန်စီးကြောင်းအကြောင်းကိုပြောပြခဲ့ပါတယ်။တက်ကဒူလာယာကိုပြန်မသွားဘူးဆိုရင်အချိန်စီးချောင်းရဲ့ပပတ်လဲစေမိုင်အတွင်းအကုန်လုံးပျက်စီးသွားမှာပဲဖြစ်ပါတယ်။ဒီစကားကြတော့အီလက်ကမယုံမဲနဲ့တက်ကိုသူတို့ကလိန်နေတာလို့ပြောခဲ့ပေမဲ့အမေရိကအီလက်ကိုခေါ်ကတက်ကိုပြန်သွားမှာဖြစ်မယ်အကြောင်းပြောခဲ့ပါတယ်။တက်ကလည်းသူ့ရဲ့ကံကြမ္မာကိုလက်ခံလိုက်တော့အမေရိကအချိန်စီးချောင်းကသူ့ကိုရွယ်ကျဲရှိရှိနဲ့ပို့ခဲ့တာဖြစ်ကြောင်းပြောခဲ့ပါတယ်။ဒီနောက်မှာတော့တက်ကရှင်းပြတာကိုတွေးကြည့်ပြီးတော့သူသိတယ်ထင်တဲ့အကြောင်းပြောပြခဲ့ပါတယ်။သူတို့ကဘော်လီရဲ့အိမ်ကိုသွားခဲ့ကြပြီးဘေးကတက်ကို9မိနစ်အချိန်ပေးခဲ့ပါတယ်။တက်ကအိမ်ထဲဝင်သွားပြီးတော့မိဖို့ကြောင့်တက်ကဇပွဲမှာအလုရှုပ်နေတဲ့ပေါ်လီနဲ့တွေ့ခဲ့ပါတယ်။အဲနောက်မှာတော့တက်ကဖြည်းဖြည်းချင်းကတ်သွားခဲ့ပြီးခေါ်လိုက်တော့ပေါ်လီကသူ့ကိုကြည့်ပြီးတော့ပြုံးပြခဲ့ပါတယ်။တက်ကပေါ်လီကသူ့ကိုမိသွားပြီးထင်ပြီးတော့နှုတ်ဆက်စကားမပြောခဲ့တဲ့အတွက်တောင်းပန်ကခုချိန်ထိချက်နေသေးတဲ့အကြောင်းကိုပြောခဲ့ပါတယ်။တက်ကသွားရတော့မယ့်အကြောင်းကိုပြောလိုက်တော့ပေါ်လီကသူ့လက်ဘင်းမှာဆွဲကြိုးလေးနဲ့ဆွဲထားခဲ့တဲ့အဆောင်လေးကိုပြခဲ့ပါတယ်။ဒီနောက်မှာတော့တက်ကပေါ်လီကိုအတူတူကားဖို့ဖိတ်ခေါ်လိုက်ပြီးတော့တွဲကခဲ့ကြပါတယ်။ဘီကအခန်းထဲဝင်လာတော့တက်ကပေါ်လီကိုနှုတ်ဆက်ခဲ့ပါတယ်။မယ်ရီနဲ့အီလက်တိုကတတိယောက်သူ့လေရင်ပေါ်တက်သွားတာကိုစောင့်နေခဲ့ကြပါတယ်။တက်ကအီလက်ကိုပွေဖက်လိုက်ပြီးအကုန်လုံးအစဉ်ပြေသွားမယ့်အကြောင်းပြောကမယ်ရီကိုနှစ်ယောက်တည်းစကားပြောဖို့တောင်းဆိုခဲ့ပါတယ်။ဒီနောက်မှာတော့တက်ကအီလက်လေးရဲ့အထီးကျန်မှုကိုပြောပြခဲ့ပြီးအီလက်ကသူ့ကိုမယ်ရီကထားသွားမယ့်အကြောင်းပြောပြခဲ့တာကိုလည်းပြောပြခဲ့ပါတယ်။မယ်ရီကအီလက်ကိုမြင်နေတဲ့အချိန်တိုင်းမှာကွယ်လွန်သွားတဲ့သူ့ယောက်ျားကိုတတိယနေခဲ့တာပဲဖြစ်ပါတယ်။တက်ကတော့အချိန်စီးချောင်းကသူ့ကိုမယ်ရီနဲ့အီလက်တို့ရှိတဲ့အချိန်ကိုပို့ပေးခဲ့တာဖြစ်ပြီးသူကလည်းမယ်ရီယောက်ျားလိုစစ်ပွဲတစ်ခုမှာအသက်ခံခဲ့ရတဲ့အပိုင်းလော်တယောက်ဖြစ်ကြောင်းကိုလည်းပြောပြခဲ့ပါတယ်။တက်ကမယ်ရီကသူ့ယောက်ျားဖြစ်ချင်တာကိုသဘောပေါက်မယ်လို့ယုံကြည်နေခဲ့ပြီးမယ်ရီကအီလက်ကိုလှည့်ကြည့်ခဲ့ပါတယ်။ဘေးကတက်ကိုကံကောင်းပါစေလို့ဆုတောင်းပေးလိုက်ပြီးတော့တက်ကတခုခုမိတ်နေတာကိုသတိရသွားခဲ့ပြီးအီလက်စီကချောကလက်ချောင်းကိုပြန်တောင်းခဲ့ပါတယ်။အီလက်ကစားလိုက်မိတဲ့အကြောင်းပြောလိုက်တော့တက်ကပြန်သွားလို့မရတော့ပါဘူး။ထွက်သွားဖို့နောက်ကျသွားပြီဖြစ်ပေမဲ့အချိန်စီးချောင်းကချောကလက်ချောင်းတစ်ခုလောက်ကိုတော့ထက်ထွက်မှာမဟုတ်တဲ့အကြောင်းနဲ့သူတို့ကိုလှုပ်စေချင်တာလှုပ်ပြီးတဲ့အကြောင်းပြောခဲ့ပါတယ်။တက်ကတော့သူတို့နီလန်းကအောင်မြင်မှာပါလို့အားပေးခဲ့ပြီးလင်းပြန်ပေါ်ကိုတက်ကအချိန်စီးချောင်းစီကိုပြန်တန်းသွားခဲ့ပါတယ်။အဲဒီနောက်မှာတော့တက်ကပေါ်လီရဲ့ဓာတ်ပုံကိုကြည့်နေရင်ဝင်သွားတဲ့နောက်မှာတော့အွန်လိုင်းမျက်စိကပျောက်ကွယ်သွားပါတော့တယ်။မယ်ရီနဲ့အီလက်တိုကအချင်းချင်းပွေဖက်လိုက်ကြပြီးတော့ထွက်သွားခဲ့ကြပါတယ်။နောက်တစ်ရက်မှာတော့မယ်ရီနဲ့အီလက်တိုကဆန်ဒီယာဂိုကိုအတူတူသွားခဲ့ကြပြီးအီလက်ကကောင်းကင်ကြီးကိုကြည့်ကပြုံးနေရင်နဲ့ဇလန်းလေးကိုဆုံးသက်ထားခဲ့ပါတယ်ခင်ဗျာ။ကြီးကျူပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။